边疆一五年他呢有新龙安业有新的 VU 三十二会议母年西干的财经年你有新高的高过三十二继续部电表上面所以他对过地他部路瓦的新他计划用东北的当地厂家要保家没妈的明天主任哦保家的嘛一样的过葬哪种嘛一样好的嘞，现在这句话特别有牙尖弄嘞，被当当老师了，超当位，为三个那当，现在个多在当，阿龙过当位。哎，那等于啥吧咯？今年那等于那当年那超啊哟，当年超啊，现在这部队别在忙内度转，老三个。你莫，俺俩不一样嘛不？那等于啊，现在这面内内，稍微松些些差点内嘛，东阳没爱看谁？啊，手机还录得多嘞？现在这边是哪哪院的，困哪院的呀？如今也叫我来挑担了，还差你一个。哎呦，今朝都摘摘摘的，谁都没来呀？哎，都摘摘摘的，不然不对嘛？都摘摘摘的，我一个我就 S S 干零下考试，就这个零下，好呀，干嘛？教授，教授。你妈你妈有心，你牛公英，就真木心。呀呀难行你妈你妈有心来念动意不顾马语不理你死你妈你妈有心路牛公益走你走好我不过一段拉拉不进来吗啊，都哎我那都刮不回来哦。好了，伯母。哎，嘿嘿，当初我们爷母得是刚刚没明白哦，谁叫想了？哎，后面来，阿弟哥哥爷没接我回来啊，爷爷大哥现在几点开门？阿弟不会给咱来的手表了，小宝贝了没见面过呗？喏，阿弟罗小宝贝几个没留 ？video 现在我给他多少娘家也没过来 ，video 这个那个叫俺们嘞呀，下头有都过来给我当忙给阿弟弟。我真多嘞，打的那一摊那老外边，虽然说他也 video 机的，好了，嗯，给，我 video 机了嘛，机了啊，那虽然说一个啥嘛，就那个啥个，有些三三片我就那个啥的，到家家里些，啥比那么来路，比我你家我们，给有些几乎都免上一家，好干吧，我们。你妈你妈有心，路牛公英，都真木心，呀呀难行。你妈你妈有心，来念公英，不顾马语，不理你死。你看片，你看片，好。有些人嘛，青眼乱麻的，看的眼没错眼，第六手边站的哦，没一家把男人喽，啊，没叫人家的，他他头边他的家的呀，哥哥，嗯，咱男人都在看家弄的啦，男人都金牛边弄的哒。好吧，你妈比妈的老青眼比手边站了，细路了。哦，怎么样嘞呀？细路也打不边。怎么样？地的生意手表带呢？没啊？你，怎么？就搁这两个楼那边，大山那给啥？楼里头吧，呀。给，大山那也不够。看人家大山那人呢，穿的红衣都没得那些都杂干的嘛，包了嘛表，玻璃小表呢？好嘛，姐。好个嘛，伯母。我弟弟看我下楼下去找找我们，叫他来开吧呗。看片，哎，看片。哼，你妈比俺明的美得来嘞！你妈没看来的皮皮，他没当我当找我那么对。好吧，明的美的呢，苏老的又进来了，
ရင်ပတ်ဟရတာနဲ့ခြေသလုံးပေါ်ရတာနဲ့သပင်းတွေကိုဆေးဆုပ်ရတာနဲ့ကြည့်လို့တော့ကောင်းတာဗျ။ဟင်?ဒေါက်တာကဘာကြည့်ကောင်းတာလဲ?ဟိုကျွန်တော်ကျမကြီးရှိတော့ကပြောတာ။ဟင်?ဒင်းတို့ရုပ်ရှင်သမားတွေရိုက်ပြတာနဲ့ပဲကျမတို့မြမပြည်ကလူငယ်တွေအားလုံးအတူယူမှာပြီးပျက်စီးကုန်ကြတော့မှာပဲ။အဲ့ဒီခေါင်းဝန်းတွေစကတ်တူတွေဝတ်တာဟိုကကျမတို့မြမအမျိုးသမီးတွေတရားလုံးကိုစောက်ဟားနေတာ။ဟုတ်ပါကျမတို့စင်စာလူကြီးတွေကလေအမြော်အမြင်ကြီးကြီးနဲ့ဖိဖိစီစီထိမ့်မှတ်ပေးနေလို့မြမပြားကလေးတွေကလိမ့်မှပြီးရင်ကြီးနေတာဟမ်ဟယ်လိုအေးတမီလာမမီကောက်ဘာဖြစ်လို့ယူသွားလဲဟဲ့ငါဒီမှာစင်စာလာကြည့်တာလေကားယူလာမှာပေါ့ဟာပြောရလို့ရှင်အဲ့ဒီစင်စာကြီးပဲအေးမပါတာကိုအရာပေးနေကိုလည်းဘာမှတတ်တာလည်းမဟုတ်ပါနဲ့အောင်မအောင်မငါတော့ဗာနဲ့မှန်နေတယ်ဒီမှာကြည့်နေတဲ့လူတွေအကုန်လုံးကလေပြန်နှောင်းဝင်အရာရှိနေကြီးပဲဟဲ့ပြန်နှောင်းဝင်အရာရှိတိုင်းရုပ်ရှင်ကြည့်တတ်တာမှမဟုတ်တာစင်စာလူကြီးဖြစ်မှရုပ်ရှင်တွေကောစုံးအောင်ကြည့်ဘူးလားမသိရကြနေရပဲအလကတက်အောင်ကားနဲ့ဝါးရင်းညာဖွင့်လူဘာဝလိုက်တာကောင်မငါမိုးတဲ့နောက်ကငါ့ကိုပြန်ချတော်လာနေများနိုင်ပန်းွေများနိုင်ငံမှုတော်လာနေများရှင်ရဲ့မိန်းကပါညာဒါသာနိုင်ငံသားမှတော်မင်းလုံးလုံးကြီးတော့ပါခွေးတော်ကတော့ပြတ်တာတော့နေပါလေညာနေလို့နေပါလေများနေမှာနေပါလေများနေမှာနေပါလေညာနေလို့နေပါလေများနေမှာနေပါလေများဟာဒီခန်းကိုဖျက်ဒီခန်းကိုဖျက်တာနိုင်ငံတော်ကိုစော်ကားနေတာတာနိုင်ငံတော်သိခါကြအောင်လုပ်နေတာဖက်နေကွာဒီလိုကားမျိုးများတိုင်းတစ်ပါးသားများကြည့်ပြီလို့ရှင်တို့ဗမာပြည်မှာတထောင်းသားတွေရှိနေပါလားလို့သူတို့ထင်သွားမှာပေါ့ဟင်ဟာဘူးတရောင်းသားတွေဆက်ပြဒေါက်တာဖင်ဘလူးပြောလိုက်တာလေဟိုဗမာပြည်မှာတရောင်းသားတွေအများကြီးရှိနေဆိုတာလူတိုင်းသိနေကြတယ်လို့ပြောတာပါဗျာဟမ်ခမရအဲ့တရောင်းသားတွေရှိတယ်ဆိုတာအပြင်မှာရှိချင်ရှိမှာပေါ့ကျုပ်ကရုပ်ရှင်ထဲမှာမရှိရဘူးဟမ်ဒီမှာဒေါက်တာခမရကိုကိစ္စကိုပဲလှုပ်ဆောင်ပါရုပ်ရှင်ထဲမှာဆေးလေးတောက်တဲ့အခန်းပါလာရင်ဖြတ်ဖို့သာလို့ခမရဘာမှလည်းနားမလဲဘူးဟုတ်ဟာပါလေဆလိတ်တောက်တဲ့ခံဖြတ်လိုက်ရမလားရှင်အော်ဟိုကတောက်ကိုမတောက်ပါဘူးနေရာနဲ့ဖြတ်မယ်ဆိုတာကြီးပဲဟုတ်ဘူးဟုတ်တေးချလဲကြည့်ပါဦးမြာမင်းသားတကယ်တရုံးစားမဟုတ်ပါဘူးဟမ်စာရေးဆရာမင်းသားကတရုံးစားအခန်းရေးဖို့အတွက်ကွင်းစင်လေ့လာနေတာပါဟိုလေဆလိတ်တောက်တဲ့အခန်းလောက်ဖြတ်ပြီးကျန်တဲ့ဥစ္စာပေးလိုက်ရပါတယ်ဟာဒီခမရပြဿနာတစ်ခုခုဖြစ်သွားလို့ကတော့ဩဂထာထိုင်ကုန်ပျောက်သွားမယ်နော်อืมอืมဟုတ်မှုอืมဖြတ်อืมဖြတ်ဖြတ်ငါရေးထားတယ်ဘဝတေုပ်ပေါ်ဝတ္ထုရုပ်ရှင်ရိုက်လိုက်တာဟာအကယ်ဒမီကိုတစ်ပြေးနေပြီဟဲ့ဟလာอืมအဲ့ဒါဆိုရင်အကယ်ဒမီဆိုရလို့ရှိရင်ဇာတ်ကားဆိုရမှာပေါ့နော်မဟုတ်ဘူးဟာနောက်ခံတေဂီတာဆိုရမှာရွာသားစိန်ပါဘူး ਨੇ တီးထားရလေဟာနောက်ခံတေဂီတာကိုဗမာဆိုင်ဝဲနဲ့သာတီးအကယ်ဒမီရမှာတည်ကြတယ်တဲ့။ငါလုံးလိုက်တော့ဒီကနားတော့မယ်။ပြားစရာကိုရှိမှမဟုတ်ဘူး။ညာဘွားတေးဖို့ဝတ္ထုတွေပဲရေးတော့မှာလား။အချက်ဝတ္ထုတွေပါလေရော။မရေးတော့ဘူးလား။နင်ရလေဟာ။ငါဝတ္ထုတစ်ပုတ်ရင်တည်တည်ချာချာကွင်းစင်းလေးလာပြီးမှရေးတတ်တာကိုသိရတာနဲ့ဟိုအကိစ္စကြီးကြတော့ဟိုလေးလာလို့မကောင်းဘူးဟာ။ဟုတ်လေနင်အချစ်ဝတ္ထုလေးပါလေရှင်ငါ့ကိုပြောနော်ငါအမြဲတမ်းကူညီဖို့အစင်းတယ်လေနင်ငါ့ကိုရင်မခုံးလိုက်ဟဲ့အဲ့ဒီခန့်ဖြက်အဲ့ဒီခန့်ဖြက်မင်းသမီးကမင်းသားကိုစပြီးရေးစားစကားပြောတဲ့ခန့်ပိုင်းဖြက်မယ်လို့အတိလည်းသတိပေးထားရတာနဲ့ဒါကျမတို့မျိုးသမီးရောစိန်ခေါ်နေတာဟုတ်ပါဒါကိုရီးယားကအတုခိုးပြီးရိုက်ထားတာလေမြမယဉ်ကျေးမှုမှာဒါမျိုးမရှိဘူးကျမတို့လည်းငရကြီးလာတာပါပဲကျမတို့ငငယ်တော့ဆိုရင်လေကို့ကိုရည်စားစကားလာပြောရင်တော့သုံးနှစ်သုံးခုစဉ်းစားပြီးမှအဖြေပေးတာအဲ့ဒါကြောင့်မလို့ခုချိန်ဒီမိုင်းငယ်တယောက်လောက်ချမ်းမြာမယ်နဲ့အပြုဖြစ်နေတယ်မဟုတ်လားဘာပြောလဲဒါဆရာတော်ပါဘာပါဟမ်ဒီလောက်ရေးကြည့်တဲ့ကိစ္စကိုမင်းဒီမပေါ်နေတဲ့ဖြစ်မလားကွာဟမ်ငါနေပြီးတော့ထိတော့အောင်ဟဲ့မင်းယူနေလား
နေပြီးတော့လမ်းကြီးရတယ်တိနေတိုင်းအသက်နဲ့ရင်းပြီးသွားပါ။အာဆရာကလည်းဒေါသကြီးပဲစန္ဒကြီးမစောပါနဲ့ဒီမှာကြည့်မဆူအောင်ကောင်းလေးကြည်ပွားအောင်ပဲချမ်းသာအောင်ပဲဟာဒါဆော်တာဒါဆော်လိုက်တာကွာအဲ့ဒီခါမှဖြတ်အဲ့ဒီအခါမှဖြတ်ဟုတ်ကဲ့ဟုတ်ကဲ့ဒါကျုပ်တို့ဝန်ထမ်းတူတရလုံးကိုစော်ကားတာဘုံမူဟိုသူတင်ပြခြင်းတဲ့ဥစားလေအကျင့်ပြဝန်ထမ်းတွေကိုတယောတဲ့သဘောမျိုးလေးသူပြခြင်းတာပါဒါဆိုတနိုင်ငံလုံးမှာရှိတဲ့ကျမတို့လိုဝန်ထမ်းတွေကိုတယောတယ်လို့ဖြစ်သွားမှာပေါ့ဥက္ကဋ္ဌ NGO ဖွဲ့ရဆိုတော့ပြောရရှိတာပေါ့ Good governance clean government ဖြစ်အောင်လုပ်နေတဲ့အချိန်မှာအဲ့လိုအဂတိလိုက်စားတဲ့ပြကွက်မျိုးခွင့်ပြုလိုက်လို့ရှင်အကုန်လုံးကွန်တက်ကုန်မှာပေါ့ဟာမင်္ဂလာပန်းကြီးနေလာလို့ဟဲ့ဟာဘလူးလေးပဲပါလားမင်္ဂလာရှိလိုက်တာကွာဟုတ်ကဲ့အိုးမင်္ဂလာရှိရှိနေပဲမနေ့ပြန်စဉ်းစားတင်မဲ့အင်္ဂလိပ်ကသွေးတန်ရဲရဲနဲ့တတ်တဲ့ဖြတ်တဲ့အခန်းတွေများနေလို့ဟိုရှော့ရှော့ပေါ့ပေါ့လေးဖြတ်ပြပါဆရာ။အော်ဒါကတော့ကွာသူတို့နိုင်ငံသူတို့ယဉ်ကျေးမှုသူတို့လူမျိုးအကြောင်းရိုက်ထားတာပဲသူတို့ကသူတို့ဘာရိုက်ကြရိုက်ကြငါတို့ကဘာဖြတ်ဆရာအကြောင်းရှိလဲဟင်အေးရဟုတ်ဘွားဒီကနေ့သူ့မြီးမင်္ဂလာဆောင်ရှိလို့ဆိုပြီးစင်ဆာလာမကြည့်ပြဘူးအဲ့ဒါမင်းချင်းချင်းသူ့ရှိသွားပို့ပေးလိုက်တော့ကြပူညာပူညာလုံနေအောင်မယ်ဟုတ်ကဲ့သွားပို့ပေးလိုက်ပါမယ်ခင်ဗျာဒါကအားလုံးပဲလက်ဆောင်ချင်းညီပဲလေအာယုံစိုက်မနေကြနဲ့ဟိုဒီကားလေးမြန်မြန်ပြီးသွားအောင်မြန်မြန်ဖတ်ဖြတ်ပေးလေအောင်နော်ကြည့်ကြကြည့်ကြကြည့်ကြမင်းတို့ကလည်းသာသနာရေးနဲ့ပတ်သက်ပြီးတော့ဖြတ်စရာတခါမှလည်းမပါပါလားဗျတကယ်ကျုပ်ကအလုံးမလုပ်ဘူးထင်ပြီးတော့ထုချီလောက်တောင်းနေတော့ဒုက္ခပဲဗျာအဲ့ဒါပဲကောင်းပါလေကြည့်ရတယ်တဲ့ဟာမင်းဖြတ်သွားပြီဒီအခန်းကိုဖြတ်အဲ့ဒီအခန်းကိုဖြတ်မိပြက်သွားတယ်ဆိုတော့လျှက်စစ်စွမ်းအင်ဝင်ကြီးဌာနတစ်ခုလုံးကိုသိခါကြအောင်လုပ်နေတာဟင်းဘုံမူမာလေကျွန်တော်တို့အပြင်မှာလည်းဒီလိုပဲမိခဏခဏပြက်နေတာပဲဗျာဒါလေးတော့ခွင့်ပြုလိုက်ပါဩကရာခမရထမေဩကွဲကြလို့လားဟမ်စွမ်းအင်ဝင်ကြီးကိုယ်တိုင်ကမီဒီယာတွေကိုအတိအလင်းပြောထားတာဗမာပြည်မှာလျှက်စစ်မိဂဝတ်တွေပိုးနေလို့နိုင်ငံခြားတောင်ရောင်းစားထားရတယ်တဲ့ဟာအဲ့လိုပြောပြီးမှဒီကမီးပြက်တယ်ဆိုတော့ဒါနိုင်ငံတော်ကိုသိခါကြအောင်လှုပ်တာအကြည်ညိုပြက်အောင်လှုပ်တာဟာဒီကပိတ်တောင်ပိတ်တဲ့ကွာဟာပြက်သွားပြီဟာဟဲ့လေမီးပြက်တာမီးစက်နှိုးစက်မီးစက်နှိုးစက်ဘယ်နဲ့ကွာမင်းမဲ့တိုင်းကြတာတလောက်လူမြင်ခွင်းကမင်းမဲ့စရိုက်ဆန်းဆန်းရုပ်ရည်ဆန်ကလုံနေကြတာတာနိုင်ငံတော်ရဲတပ်ဖို့တက်တက်သိခါကြအောင်လို့တာအဲ့ဒီကံဖြတ်ဒါရုပ်ရှင်ရိုက်တာပဲဗျာနိုင်ငံညာကားရီဆိုတိရတောင်ဆိုးသေးတယ်မင်းသားရှိရနေကားနဲ့ထွက်ပြေးနောက်ကလူစုတွေကကားနဲ့လိုက်ပြီးတနတ်တင်ပြေးဒီလိုပဲရိုက်နေတာပါပဲဟာဒေါက်တာစေရသားတွေပတ်စံမရှိပဲစေးမကုနိုင်လို့သေသွားတာတွေကြတော့ဒေါက်တာဘာလို့စင်စာဖြတ်လဲက
တို့နိုင်ငံနဲ့ချမ်းသာတဲ့အိန္ဒိယနိုင်ငံမှာလဲရုပ်ရှင်ဒလိုပဲရိုက်ပြနေကြတာ။ဟာပတ်စံမရှိလို့စေမှုနိုင်လို့တေးသွားတဲ့ကမ်းပိုင်ဝင်းကြီးကကျုပ်ကိုထောင်းမှာပေါ့ဗျ။ဇေယျမြပေးချမ်းမိုင်ဆိုရယ်စော်မှုနဲ့အညီလက်ကင်ကျင်းသုံးနေတဲ့ကျုပ်တို့ကိုချမ်းမိုင်ယူကြီးဌာနကိုနှောက်နေသလိုပဲ။ကျုပ်လည်းခင်ဗျားလိုပဲပေါ့ဗျ။တလောက်လူရှိသူရှိမှာစီမရှိကံမရှိရုံရဆက်ခဖြစ်နေတယ်ဥစ္စာဒါတရားဥပဒေစိုးမိုးရဆွမ်းဆွမ်းတမန်ဆောင်ရဲကျုပ်တို့နိုင်ငံတော်ရဲတပ်ဖွဲ့ပြည်ရေးဝန်ကြီးတောင်နာတော့နာပဲဗောဗျအဲ့ဒါဆိုဘိုလ်ချုပ်လမ်းမကြီးပေါ်မှာတရုတ်ဆောင်ဒါရိုက်တာဇင်မင်းကိုကားနဲ့ဒီရုတ်တိုက်ဆွဲပြီးတတ်သွားတာ၄မြောက်ကလာအရေးဆိုင်မှာလူတယောက်ကိုလူ15ယောက်လောက်ကဓာတ်နဲ့ဝိုင်းခုတ်ပြီးတတ်တာ၄အဲ့ဒါဘာပြောမလဲအဲ့ဒီအချိန်မှာခမားတို့ရဲတွေဘယ်ရောက်နေကြလဲမဆက်ရောက်နေမှာပေါ့ဘာပြောလဲကမင်းလည်းပြောတာအာခါဒီမှာကျုပ်လည်းငငယ်တို့ကလက်ဖွဲ့ချန်ပီယံများပြတဲ့ကွာဆင်းနေဘာလဲဒီမှာတင်းရောလာပါလားဘာလို့ကလည်းကြောင်းတော့ကာရာဘိကဘာနဲ့အာအရိကံပြအရိကံပြအဲ့ဒီလိုပြန်ကြားရေးဝန်ကြီးဌာနရုပ်ရှင်လုပ်ငန်းရဲ့ရုပ်ရှင်စံစာအဖွဲ့မူများစီးကမ်းချက်များနဲ့အညီကြည့်ရှုစစ်ဆေးပြီးသွားတဲ့အခါမှာတော့မရုပ်ရှင်ရုပ်ရှင်အကြောင်းနာခံတလုံးမှာနားမလဲတဲ့လူတွေရဲ့အဲ့ဒီအခန်းဖြတ်အဲ့ဒီအခန်းဖြတ်ဆိုတဲ့တန်တရားတွေကဘယ်တော့များမှလွတ်မြောက်နိုင်ပါမလဲနော်အနာမလွားသောသာပါသူလည်းသူသာမောင်မာရင်ကျင်ခြင်းပါသည်ပြေတော်လည်းဒီဝရမူရာယာကောင်းအောင်ငါတောင်ရမလဲလက်မျက်နာမမနေနေရဲ့ရဲ့ပြောတို့ရေးရပြလို့သွားဖို့လုပ်ပါလေတိုင်းပြည်ကောင်းအောင်ငါတောင်ရမလဲလက်မျက်နာမမနေနေရဲ့ရဲ့ပြောတို့ရေးရပြလို့သွားဖို့လုပ်ပါလေအရာရောင်းနေအမှုရောင်းနေသာရင်သာဖိုင်နေသည်ငါသားမယဝရရာပင်ငါသားထားရတာလေကိုယ်ညောင်များတော့တန်ထားပေါ်လာပါလားသိရင်လေ